Wapi Dwezi Nyunyi Tamarawa UWSA Tenshok Dita Do Sata Kung Tenpo Kuen Pomo Tenja Labi Wadi Da Ma Myanmar Pyu Twin No Ten Twin La Re Kong Pye Si De Ko Sit Ta Ka Pait Tha Lai De Lo Ti Ya Ba De Wadi Da Tha Ko San Si Sa Asa Shi De Sata Kung Se Myo Ko Ten Ten Kuen Pait Pin Tha Bi Akhu Ka Do Pait Pin Na Myo Ma Lou Saung Tin Chang Nai Nga Ye Le La Dong Da Du U Ye Thong Ga Pyo Ba De Wa Ne So Da Ga Le Ta Ke Ja Do Ho Ko Tai Bi Be Le No ကိုတိုင်းပြည်ပဲဆိုတဲ့အခါကျတော့ဒီဟာကဟိုဘက်ကိုထွက်သွားတယ်ဆိုတော့အလကားထွက်သွားတာမှမဟုတ်ဘဲနဲ့ရောင်းတာပဲရောင်းတာဝယ်တာဆိုတော့ကျွန်တော်တို့ကexport တဘောမျိုးမှတ်ယူလိုက်လို့ရှိရင်ဒါကအဆင်ပြေမှာပါပြောချင်တာကဆန်တို့စီတို့ဆိုတာကကျွန်တော်တို့အခုပြည်တွင်းမှာအဲ့ဒါတွေကဟိုဒီဖြစ်တဲ့တိုက်ဖြစ်တဲ့ဖြစ်တိုက်တဲ့ဈေးတွေကျလို့မဖြစ်ဘူးဈေးကွက်ရှာရမှာနိုင်ငံခြားပို့ရမှ
ဆာတော့ကုံတွေအခြားဒေသကြီးမရောက်စီလိုပါကဝါတာဖွဲနဲ့နိုင်ငံရေးအရပြည်စုံညီနိုင်တင်ကြောင်းချမ်ပီနယ်အတွင်းကနေနိုင်ငံရေးလေးလာတုံးတတူဦးရထွန်းကပြောပါတယ်လက်ရှိမှာဝါတီတာတို့တွားရောက်မဲ့ကုံကားတွေကိုတာကောအတ္တရာနီမှာရှိတဲ့တမတော်စခန်းမှာဝင်ရောက်စစ်ဆေးခံပြီးမှတွားရကြောင်းဒေတာခဏီကဆိုပါတယ် လေရထွက်ကုန်ပစ္စည်းတွေကတော့အဲ့လိုပိတ်လေလေကိုပြည်တွင်းမှာဟာပါဖြစ်လေလေပေါ့နော်ကိုပြည်တွင်းမှာဈေးကျလေလေတောင်သူတွေဒုက္ခရောက်လေလေဖြစ်မှာပေါ့အဲဝါဒီနဲ့မှာဟိုဝါနယ်ထဲမှာတုံးတာတော့ပြဿနာမရှိပါဘူးနော်သူတို့နဲ့ကိုယ်နဲ့စစ်ဖြစ်နေတာလည်းမဟုတ်မိမိတို့လွတ်တော်ကိုယ်စားလှယ်တုန်းကလည်းမှန်းယောင်ဒေတာကတောင်သူတွေကိုတရုတ်ပြည်တို့စံတင်ပုတ်ခွင့်ပိတ်ထားတာမျိုးအစိုးရ
ဒီကနေ့ကျွန်တော်တို့ကတော့ဒီနေ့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 ဒီက
Quatakabi, Wapi, Dwesi, New Year Body, UWSB, UWSA go, Puzzy B, Asuyan Epikaya Sega, Ninja Yugabare. Eddie now, Asuya Bega, UWSA go, two did on Nepi, what did I go by Osho Quina Pikabare? Leshima, Natalship Puzzy Bong Shikanubriya, Champi Nema Shide, Huban, Maimo, Banwai, Nafa, Memane, Bankamune, Shakugo, Kayanaku Puebi, Wako by Osho Quina, Dimpit Dama Beta Bare.